Today we are going to learn present continuous. We formed present continuous is are plus verb ing. For example, I am driving. He is eating. They are walking. ဒါက present continuous ရဲ့ form ဖြစ်ပါတယ်။အခုဆက်ပြီးတော့ဒီ present continuous ကိုဘယ်လိုသုံးရမလဲဆိုတာကိုဆက်ပြီးလေ့လာကြမှာဖြစ်ပါတယ်။ present continuous ကိုပုံစံ3မျိုးနဲ့သုံးပါတယ်။ပထမပုံစံကတော့စကားပြောနေတဲ့အချိန်မှာကိုလုပ်နေတဲ့လုပ်ဆောင်ချက်ကိုဖော်ပြတဲ့နေရာမှာသုံးပါတယ်။စကားပြောနေတော့မှကိုဘာလုပ်နေလဲဆိုတာကိုဖော်ပြတဲ့နေရာမှာ present continuous ကိုသုံးပါတယ်။ဥပမာ I am driving ကျမကားမောင်းနေတယ်။ကားမောင်းနေလို့ပြောလိုက်တဲ့အချိန်မှာတကယ်တမ်းလည်းကိုကကားပေါ်မှာကားမောင်းနေတယ်။ဒီလိုမျိုးစကားပြောတဲ့အချိန်မှာတပြိုင်နက်တည်းလုပ်နေတဲ့လုပ်ဆောင်ချက်ကိုဖော်ပြတဲ့နေရာမှာ present continuous ကိုသုံးတယ်။ Let's look at a few more examples. She's taking a picture. သူမကဓာတ်ပုံတစ်ပုံရိုက်နေတယ်။ They are crossing the road. သူတို့တွေလမ်းဖြတ်ကူးနေတယ်။ He is scratching his head. သူခေါင်းကုပ်နေတယ်။ She is hiding behind a tree. သူမတစ်ပင်ရဲ့နောက်မှာပုန်းနေတယ်။ Present continuous ရဲ့ဒုတိယအသုံးကတော့ကိုအလုပ်တစ်ခုကိုစတင်ပြီးတော့လှုပ်ဆောင်နေတယ်။မပြီးဆုံးသေးဘူး။အလယ်လက်မှာပဲရှိသေးတယ်။ဒီလိုဆိုရင်လည်း present continuous ကိုသုံးတယ်။ We use present continuous tense for things we started doing it and we haven't finished. We are in the middle of doing it. ပို့ပြီးတော့ရှင်းတော့အောင်ဥပမာလေးနဲ့ကြည့်အောင် Please don't make so much noise. I'm trying to work. မစူကြပါနဲ့ငါအလုပ်လုပ်နေလို့ Where's Mark? Mask ပမာလဲ He's having a shower. သူရေချိုးနေတယ် Let's go out now. It isn't raining anymore. How's your new job? မင်းရဲ့အလုပ်အသစ်ကဘယ်လိုလဲ Are you enjoying it? မင်းကြိုက်ရဲ့လား What's all that noise? What's going on? ဒီစုညံတန်တွေကဘာလဲဘာတွေဖြစ်နေတာလဲရွှင်ချက်အနေနဲ့တခုမှတ်ထားရမှာတခါတလေမှာကိုကအဲ့ဒီလှုပ်ဆောင်ချက်ကိုလုပ်မနေပဲမဲ့လုပ်နေတယ်လို့ပြောတဲ့အချိန်လည်းရှိပါတယ်နားရှုပ်သွားပြီလို့ထင်တယ်ဥပမာလေးနဲ့တစ်ချက်ကြည့်ရအောင် Sometimes the action is not happening at the time of speaking. For example, you are talking to a friend on the phone. You says, I am reading a really good book at the moment. ငါအခုအရန်ကောင်းတဲ့စာအုပ်တစ်အုပ်ဖတ်နေတာဆိုတော့ဒီနေရာမှာပြောရမှာကကိုကတငယ်ချင်းကိုဖုန်းထဲမှာပြောလိုက်တယ်စာအုပ်လေးတစ်အုပ်ဖတ်နေတယ်တကယ်တော့စာအုပ်ဖတ်နေမှာမဟုတ်ကိုကတငယ်ချင်းနဲ့ဖုန်းပြောနေတာစာအုပ်ဖတ်တာကိုခဏရက်ပြီးဖုန်းပြောနေတယ်ဒါပေမဲ့တငယ်ချင်းကတော့ကိုပါပြောလဲစာအုပ်တစ်အုပ်ဖတ်နေတယ်ဘာကြောင့်လဲဆိုတော့ကိုကစပြီးတော့ဖတ်ထားတယ်ဖတ်နေတဲ့အလယ်မှာပဲရှိသေးတယ်မပြီးဆုံးသေးဘူးဒီလိုဆိုရင်လည်း present continuous ကိုသုံးတယ် For example, some friends of mine are building their own house. ငါတငယ်ချင်းတချို့တငယ်ချင်းတွေကသူတို့အိမ်ဆောက်နေတယ် They hope to finish it next summer. လာမယ့်နှစ်တွေမှာပြီးမယ်လို့တော့မျှော်လင့်တယ်ဆိုတော့တငယ်ချင်းတွေကအိမ်ကိုစတင်ပြီးတော့စောင့်နေတယ်အခုသူစကားပြောနေတဲ့အချိန်မှာတော့အိမ်ဆောက်နေတဲ့လုပ်ငန်းခွင်ထဲမှာဟုတ်ချင်မှာဟုတ်မှာဒါပေမဲ့စထားတယ်မပြီးသေးဘူးအလယ်မှာဖြစ်တယ်ဒါကြောင့်မလို့ present continuous ကိုသုံးတယ် present continuous နဲ့သုံးတဲ့ time expression ၃ခုရှိတယ် today this week this year for example you're working hard today မင်းဒီနေ့အလုပ်ရမ်းကြိုးစားတယ် the company I work for isn't doing so well this yearအလုပ်လုပ်နေတဲ့ကုမ္ပဏီကဒီနေ့သိပြီးတော့မှအဆင်မပြေဘူး present continuous ရဲ့နောက်ဆုံးအသုံးကတော့အကြောင်းအရာတစ်ခုခုတစ်စုံတစ်ခုခုကစတင်ပြီးပြောင်းလဲလာတာဒီလိုမျိုးဆိုရင်လည်း present continuous ကိုသုံးတယ်ဥပမာလေးနဲ့ကြည့်ရအောင် The population of the world is increasing very fast ကမ္ဘာလူဦးရေကအရန်လျင်မြန်စွာတိုးလာတယ်ဆိုတော့ဒါကစတင်ပြီးပြောင်းလဲလာတာဒီလိုမျိုးတစ်ခုခုစတင်ပြောင်းလဲလာတယ်ဆိုရင် present continuous ကိုသုံးတယ် At first
I didn't like my job, but I'm starting to enjoy it now. ငါလည်းကိုငါသိမကြိုက်ဘူးဒါပေမဲ့အခုတော့စပြီးတော့ကြိုက်လာပြီဆိုတော့ဒါတစ်ခုခုကိုစတင်ပြီးတော့မှပြောင်းလဲလာတာဖြစ်တယ်ဒီလိုအခြေအနေဆိုရင် present continuous ကိုသုံးတယ်ဆိုတော့ပြန်ပြီးတော့မှအကျဉ်းချုပ်ပြီးတော့မှကြည့်အောင် present continuous ကိုပုံစံ3မျိုးနဲ့သုံးတယ်နံပါတ်1ပုံစံကတော့ကိုစကားပြောနေတဲ့အချိန်မှာဘာလုပ်နေလဲဆိုတဲ့ဟာကိုပြတာဒုတိယအသုံးကတော့ကိုကအလုပ်ကိုစတင်ပြီးတော့လုပ်နေတယ်မပြီးသေးဘူးအလယ်မှာပဲရှိသေးတယ်တတိယတစ်ခုကတော့တစ်စုံတစ်ခုစတင်ပြီးပြောင်းလဲလာတယ်ဆိုရင် present continuous ကိုသုံးတယ် Well this is all for today and I really hope you like this video if you like the video don't forget to like comment and share it if you don't want to miss anything you can subscribe my channel so that you won't miss anything Okay ပါဗီဒီယိုလေးကိုပြီးဆုံးအောင်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒါကတော့ present continuous ရဲ့ form နဲ့ဘယ်လိုသုံးရမလဲဆိုတဲ့အသုံးလေးတွေဖြစ်ပါတယ်နောက်လာမယ့် grammar lesson လေးတွေကိုလည်းမလွတ်ချင်ဘူးဆိုရင်တော့ channel လေးကို subscribe လုပ်ပြီးတော့အားပေးပေးပါအားလုံးကိုကျေးဇူးတင်ပါတယ်